မင်္ဂလာပါရှင်2019ခုနှစ်နိုဝင်ဘာလ1ရက်နေ့မှ9ရက်နေ့ထိမြန်မာတက္ကသိုလ်1382ခုနှစ်ဒဇမုံလာဇန်5ရက်နေ့မှ17ရက်နေ့တွင်ဖြစ်ပေါ်နိုင်တဲ့စိုက်ပျိုးရေးမူလဝတ္ထအခြေအနေခံမှန်းချက်များကိုနေပြည်တော်မူလဝတ္ထနယ်ဇလာဗေဒညွှန်ကြားမှုစီဌာနမှထုတ်ပြန်ကြေညာပါမယ်ရှင်။မင်္ဂလာပင်လယ်အခြေအနေမှာကပ်ပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်တို့မှာလင်ပီယန်နဲ့ရဝန်တကြိမ်ဖြစ်ပေါ်နိုင်ပြီးပုံမောအကောင်လာကမုန်တိုင်းငယ်ဖြစ်သူရောက်ရှိနိုင်ပါတယ်။ကပ်ပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်တောင်ပိုင်းတို့မှာတိမ်တင်းတင်းမှတိမ်ထူထနိုင်ပြီးကျန်မင်္ဂလာပင်လယ်မှာတိမ်တင်းတင်းဖြစ်တော်နိုင်ပါတယ်။မိုးရွာသွန်းနိုင်မှုခြေနေခံမှန်းချက်အနေနဲ့ကတော့ရခိုင်ပြည်နယ်အေရဝတီဒေသကြီးရန်ကုန်တိုင်းဒေသကြီးပဲခူးတိုင်းဒေသကြီးကယားပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသတို့မှာနေရာကျဲကျဲနဲ့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးချင်းပြည်နယ်မကွေးတိုင်းဒေသကြီးမန္တလေးဒေသကြီးနဲ့ရှမ်းပြည်နယ်တို့မှာနေရာကွက်ကြားမိုးထချုံရွာပါမယ်။အမြင့်ဆုံးပူဇော်ချိန်နေခံမှန်းချက်အနေနဲ့ကတော့စကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္လေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရဝတီဒေသကြီးတနင်္သာရီတိုင်းဒေသကြီးရခိုင်ပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာ97ဒီဂရီဖာရန်ဟိုက်မှ100ဒီဂရီဖာရန်ဟိုက်အတွင်းစကိုင်းတိုင်းဒေသကြီးထပ်ပိုင်းကချင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းရှေးပိုင်းနဲ့ကယားပြည်နယ်တို့မှာ87ဒီဂရီဖာရန်ဟိုက်မှ90ဒီဂရီဖာရန်ဟိုက်အတွင်းနဲ့ရှမ်းပြည်နယ်တောင်ပိုင်းနဲ့ချင်းပြည်နယ်တို့မှာ87ဒီဂရီဖာရန်ဟိုက်မှ80ဒီဂရီဖာရန်ဟိုက်အတွင်းရှိနိုင်ပါတယ်။အနည်းဆုံးပူချိန်ခြေနေခံမှန်းချက်အနေနဲ့ကတော့ချင်းပြည်နယ်မှာ50ဒီဂရီဖာရန်ဟိုက်ကန်စကိုင်းတိုင်းဒေသကြီးထပ်ပိုင်းကချင်းပြည်နယ်ရှမ်းပြည်နယ်နဲ့ကယားပြည်နယ်တို့မှာ67ဒီဂရီဖာရန်ဟိုက်မှာ80ဒီဂရီဖာရန်ဟိုက်အတွင်းစကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရှမ်းကုန်းတိုင်းဒေသကြီးအေရဝတီဒေသကြီးတနင်္သာရီတိုင်းဒေသကြီးရခိုင်ပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာ87ဒီဂရီဖာရန်ဟိုက်မှာ80ဒီဂရီဖာရန်ဟိုက်အတွင်းရှိနိုင်ပါတယ်။လေထုဆိုတိုင်းစာချိန်ဒီခံမှန်းချက်အနေနဲ့ကတော့စကိုင်းနယ်ဒေသကြီး၊မကွေးတိုင်းဒေသကြီး၊မန္တလေးဒေသကြီး၊ရှမ်းပြည်နယ်တောင်ပိုင်း၊ကရင်ပြည်နယ်၊မွန်ပြည်နယ်၊တနင်္သာရီတိုင်းဒေသကြီး၊အေရဝတီဒေသကြီးနဲ့မကွေးတိုင်းဒေသကြီးနောက်ပိုင်းနဲ့တောင်ပိုင်းတို့မှာ69ရာခိုင်နှုန်းမှ89ရာခိုင်နှုန်းအတွင်းနဲ့ကချင်ပြည်နယ်၊ရှမ်းပြည်နယ်မြောက်ပိုင်းနဲ့ရှေးပိုင်း၊ကယားပြည်နယ်၊ရန်ကုန်တိုင်းဒေသကြီး၊ရခိုင်ပြည်နယ်၊ချင်းပြည်နယ်နဲ့ပဲခူးတိုင်းဒေသကြီးရှေးပိုင်းတို့မှာ80ရာခိုင်နှုန်းမှ90ရာခိုင်နှုန်းအတွင်းရှိနိုင်ပါတယ်။ပင်ခွင့်ရေငွေ့ပြန်တို့ချိန်နေခံမှန်းချက်အနေနဲ့ကတော့ကချင်ပြည်နယ်စကိုင်းဒေသကြီးထပ်ပိုင်းချင်းပြည်နယ်ရခိုင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းနဲ့တောင်ပိုင်းကယားပြည်နယ်နဲ့ပဲခူးတိုင်းဒေသကြီးရှေးပိုင်းတို့မှာ15မီလီမီတာမှ25မီလီမီတာအတွင်းနဲ့ရှမ်းပြည်နယ်ရှေးပိုင်းစကိုင်းဒေသကြီးအောက်ပိုင်းမန္တလေးဒေသကြီးမကွေးတိုင်းဒေသကြီးအေရဝတီဒေသကြီးရှမ်းကုန်းတိုင်းဒေသကြီးကရင်ပြည်နယ်မွန်ပြည်နယ်တနင်္သာရီတိုင်းဒေသကြီးနဲ့ပဲခူးတိုင်းဒေသကြီးတောင်ပိုင်းနဲ့နောက်ပိုင်းတို့မှာ26မီလီမီတာမှ36မီလီမီတာအတွင်းရှိနိုင်ပါတယ်။မြေဆွေလာအောင်ရေချိန်နေခံမှန်းချက်အနေနဲ့ကတော့စကိုင်းတိုင်းဒေသကြီးမကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးရှမ်းပြည်နယ်ရှေးပိုင်းကရင်ပြည်နယ်မွန်ပြည်နယ်နဲ့ပဲခူးတိုင်းဒေသကြီးတောင်ပိုင်းတို့မှာ6တွေ့ချိန်နေကချင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းနဲ့တောင်ပိုင်းကယားပြည်နယ်ချင်းပြည်နယ်ရခိုင်ပြည်နယ်အေရဝတီဒေသကြီးတနင်္သာရီတိုင်းဒေသကြီးနဲ့ပဲခူးတိုင်းဒေသကြီးရှေးပိုင်းနဲ့နောက်ပိုင်းတို့မှာဆိုးဆိုးချိန်နေတယ်။ရန်ကုန်တိုင်းဒေသကြီးမှာပြည့်ဝချိန်နေတို့မှာရှိနိုင်ပါတယ်။စိုက်ပျိုးရေးမူလဝတ္ထအခြေအနေခံမှန်းချက်များကိုကြည့်ရှုနေကြတဲ့မိဘပြည်သူပေါင်းကိုစိတ်နှပြကြမ်းမှချမ်းသာကြပါစေရှင်။